မင်္ဂလာပါရှင် AR ရဲ့တန်လွင်စီစဉ်ကနေကြိုဆိုပါရစေ။အခုနားဆင်ရမှာကတော့ပြည်သူစစ်တမ်းယူနစ်ကအစီအစဉ်ဖြစ်ပါတယ်။ကျွန်မကတော့ခွန်ညူပါ။ဒီတစ်ပတ်မှာရောဘလူးစိတ်ဝင်စားဖွယ်ရအကြောင်းအရာတွေဆွေးနွေးထားလဲဆိုတာနားဆင်ပေးပါအောင်ရှင်။မင်္ဂလာပါကိုထက်မြတ်ကြီး။ဟုတ်ကဲ့မင်္ဂလာပါမခွန်ကြီး။ဟုတ်ကဲ့ပါကိုထက်မြတ်ကြီးအာတပတ်တပတ်ကလည်းဒီအချိန်ကြီးတော်တော်မြန်နေเนาะအာနေ့စဉ်နဲ့အမျှဒါအခုသတင်းတွေကလည်းထူးနေတာဆိုတော့ဒီတပတ်မှာလည်းအာပြောချင်တာတွေများနေမယ်ထင်တယ်ကိုထက်မြတ်ကြီးဟုတ်တယ်မခွန်ညိုကြီးဒီတပတ်ကတော့ဒါပြောစရာတွေအများကြီးတွေရပါเนาะအာတက်စရာအကြောင်းအရာတွေကျွန်တော်ရွေးထားတယ်ပေါ့เนาะတကယ်တမ်းပြောရရင်အာတက်စရာတွေရပါเนาะတပတ်နဲ့တပတ်များလုံးလို့ဒါကျွန်တော်ရတဲ့အချိန်နဲ့ဆိုလောက်တောင်မလောက်ဘူးပေါ့လေအဲဒါမဲ့လည်းရသလောက်နဲ့ကျွန်တော်ရသမျှပြောကြတာပေါ့လေဟုတ်ကဲ့အဆိုတော့ဒီကိုထက်မြတ်ပထမဆုံးပြောမယ်ဟာကဘလို့အကြောင်းအရာများဖြစ်မလဲရှင်ဟုတ်ကဲ့အမခွန်ညိုပထမဆုံးတော့ဒါကျွန်တော်နာမည်ကြီးပေါ့နော်ညီလေးရေပေါ့နော်အားနေဖျားစာသာရွတ်ဆိုတဲ့အတန်ဖိုင်အကြောင်းပေါ့နော်အဲ့ဒါကတော့ဒါကလေးမျိုးကျွန်တော်မြောက်စီရေစကန်ဒါစကန်သိန်းတိုက်ပွဲကနေရတဲ့အတန်ဖိုင်ပေါ့နော်အဲ့ဒီအတန်ဖိုင်ကိုနားထောင်ရသူအားလုံးကဒါတော်လည်ရေးကိုအားပေးတဲ့သူမှန်ရင်အရန်ကိုကျေနပ်ပါဗျပထမဆုံးကြားရတဲ့လေတန်လေးရပေါ့နော်လုံးဝပျော့ပျော့လေးနဲ့အတနာခံနေတဲ့ပုံစံလေးပေါ့နော်ကျွန်တော်တို့ကိုလာခေါ်ဖို့ပြုဖို့များမရှိဘူးလားပေါ့နော်တစ်ဖက်ကပြန်ပြောတာကလည်းလုံးဝအားရစရာကြီးပေါ့နော်အဲ့ဒါတော့ကိုလည်းမသိဘူးပေါ့နော်အဘခရိုင်မူပဲသိနိုင်မှာပေါ့နော်အဲသူကလည်းအဲ့ဒါပဲဒါကုညီပောင်းကိုကြီးရယ်ပေါ့နော်အဲတကယ်ကိုဘာမှမလုပ်ပေးနိုင်ဘူးဆိုတာကိုမြင်ရတယ်ပေါ့နော်အစသာရဂယုဆိုင်လိုပဲမှားနေရဗျအဲဒါကိုတခြားအတုံးချခံဘဝရောက်နေတဲ့သူတွေလည်းနားလည်တဲ့နဲ့သင်ကန်းစာယူတဲ့နဲ့ပေါ့နော်တခုခုဖြစ်လာပြီးဟေးဆိုရင်ဒါကိုတက်ကိုရှာကြံမွေးပဲအဲသူတို့ချစ်လာပါကြီးရယ်ဆိုတဲ့အဘတွေကတော့အဲသူတို့ကိုမထီသေး၍ပေါ့နော်လီလာရဖင်ပေးလုံးဝခက်အေးပဲနေကြတာဗျအဲအဘီစကားတွေလည်းသူကပြောသွားသေးတယ်ပေါ့နော်အာဘီဆိုတာနဲ့ဒါဖျားစာပဲယူငါညီရတယ်အဲ့လိုမျိုးတွေပါပြောသွားပါတော့နောက်တစ်ယောက်နဲ့ပြောရတာကတော့ဒါကသူကအဘဆိုတဲ့တယောက်ပေါ့နော်လုံးဝလေတံမမာနဲ့ပဲကြည်ဖိမဲ့ပြင်ပြန်တက်လာမယ်ဗီလာနဲ့ရွာတွေကိုဆော်ခိုင်းထားတယ်ပေါ့နော်ဒါကိုကြည့်ရဘလောက်တောင်မရိုင်းလဲဆိုတာကိုတွေ့ရတာပဲပေါ့နော်သူတို့အထိနာပြီဆိုတာနဲ့ဒါဒေသခံရွာသူရွာသားတွေခြေရွာတွေကိုဒါဒုက္ခပေးဖို့ကြိုးစားတယ်ပေါ့နော်ဒီလိုမျိုးဖြစ်စဉ်တွေကဟိုးရင်တွေကရှိတယ်ဗျဟိုစခန်းကိုလာပစ်ခံရပြီဆိုတာနဲ့ဒါပြစ်တဲ့ဘက်ကိုပြန်ပြစ်တာမဟုတ်ဘူးလားစခန်းသားမှာရှိတဲ့ရွာကိုရွာနာအောင်တမင်လုတာပေါ့နော်အဲမင်းတို့လုတ်ချင်လုတ်အဲလုတ်တာနဲ့ငါတို့ကလည်းမင်းတို့ဒေသခံတွေကိုဒုက္ခပေးမယ်ဆိုတဲ့ပုံစံမျိုးနဲ့တမင်လုတ်တာဗျ။ဒါပြောရရင်တော့ပေါ့နော်ဒေသခံတွေနဲ့တော်လိုင်းရေးတပ်ဖွဲ့တွေကိုရန်တိုက်ပေးတာပဲဗျ။ပြီးတော့ဒီ3ရက်နေ့ကနေဒါ7ရက်နေ့အထိသူတို့ရက်ရှည်တိုက်နေတဲ့အတွက်ပေါ့နော်လက်နက်ခဲယမ်းတွေကုန်ပြီ။အဲအဲ့ဒီအခြေအနေကိုလည်းသူတို့တင်ပြရတယ်လို့သိရတယ်။ဒါမဲ့ဒါရှိရဖြစ်စင်နေလို့ပဲပေါ့နော်မျောလင်းချက်တွေပဲပေးတာပဲရှိတယ်ဘာမှမလုပ်ပြီးရဲ့အတွက်သူတို့တွေဒါစိတ်ဓာတ်တွေပြက်ပြားကုန်တယ်ပေါ့နော်အထက်အောက်ယုံကြည်မှုတွေမရှိတော့ဘူးအဲစားတာတောက်တာနဲ့ပတ်သက်လို့လည်းဒါတော်တော်လေးခက်ခဲတာသိရတယ်အရေးကန်နေပါပြီဆိုတော့ဒါ drone တွေလက်ချက်နဲ့လုံးဝပျက်စီးကုန်တော့တိုင်ပတ်ကုန်တာပေါ့နော်အဲရိတ်ခါရှိတာတောင်မှသူတို့ချက်စားဖို့လုပ်တိုင်းမှာဒါမိကိုထွက်ရင် drone နဲ့လာလာကျဲနေလို့ထမင်းမှာငတ်နေရတဲ့အဖြစ်ပေါ့နော်ဒါလူကြီးတွေကလည်းဘာမှမလုပ်ပေးကြဘူးဆိုပြီးလုံးဝစိတ်ဓာတ်ကျတဲ့လေတန်လေးနဲ့သူတို့ပြောနေရပါဘောနော်အဲဒါကိုတစ်ဖက်ကဖြေတဲ့အဖြေအားလည်းလုံးဝအားရစရာကောင်းတယ်အခုဖြစ်လာရင်လည်းဒါကိုအားကိုကိုပဲတဲ့အဲငါတို့လည်းခရိုင်ယုံဖြုတ်လိုက်ရပြီဘောနော်အဲခရိုင်ယုံဒါခရိုင်ယုံနေဒါမြို့နယ်စခန်းနေပြီးရင် SB တို့မူရတို့အကုန်လုံးစုပေါင်းပြီးတော့ပါသူတို့နေနေရတယ်ဘောနော်အဲအဲ့လိုနေနေရလို့ဒါသူတို့ထက်ဒါစာရင်တော့ခံစားသေးတယ်ဗောလေအဲဘာလို့သေးလဲမေးရအောင်လဲဘာမှလည်းလှမ်းလှုပ်ပေးလို့မရဘူးတဲ့ဗောနော်လုံးဝအေးနေရပဲဒီကာလလေးတော့ဒါတောင့်ခံမှရမယ်ဆိုပြီးပြောသွားသေးတယ်ဗောနော်ရှေ့မှာလည်းဒီလိုတောင့်ခံခိုင်းနဲ့ဒါအတန်ဖိုင်နဲ့လည်းအများကြီးထွက်လာခဲ့သေးရအောင်နော်ဒါတော်တော်ကိုအချင်းနေဆိုးနေတဲ့အကြောင်းဒါရှမ်းမြောက်ကသူတို့စခန်းနေအကုန်လုံးဆုတ်ပေးလဲရတဲ့အကြောင်းနေသူပြောသွားတယ်တော်တော်လေးကိုဖွဲ့စည်းပုံပြက်နေတာကိုထွေးရတာပေါ့နော်ဟုတ်ကဲ့ဒါကဒီလက်ရှိပေါ့နော်အာနာသိန်းစစ်တပ်ရဲ့အောက်ခြေကအခြေအနေတွေကိုဒါကွက်ကွက်ဝင်ဝင်မြင်နေရတာပေါ့လေဆိုပေမဲ့ဒီထိပ်ပိုင်းကစစ်ဘိုလ်ချုပ်ကြီးတွေကတော့သူတို့ထိုင်ကုန်မြဲဖို့လောက်တော့စိတ်ဝင်စားမယ်မထင်ဘူးရှင့်ဟုတ်ကဲ့မခွန်ညွေဒါတွေကိုကြည့်ရင်ဒါတော်လည်းတပ်ဖွဲ့တွေရဲ့တိုက်စွမ်းရေစစ်ဗျူဟာအရန်ကောင်းလာတယ်ဆိုတာကိုလည်းသိတာစီတယ်စကန်တစ်ခုမှာပေါ့နော်အရန်ရေတူလောင်တဲ့နေရာတွေရိတ်ခါကိုတော်နေလက်နက်ခဲယမ်းတူလောင်တဲ့နေရာတွေဒါဆေးပေးကန်းတွေကအရန်အရေးကြီးတဲ့အထဲမှာပါတာပေါ့နော်ဒီလိုနေရာတွေကိုဒါတော်လိုင်းတပ်ဖွဲ့တွေကတိတိယောက်တိုက်ခိုက်နိုင်တဲ့အခါအထဲမှာရှိတဲ့ရန်သူကတော်တော်လေးကိုဒုက္ခရောက်ပြီးတော့စိတ်သက်တည်ကြကုန်တာပေါ့နော်အခုဆိုတပ်ဖွဲ့တွေကရန်သူကိုထမင်းတော်ချက်မစားရဲအောင်ကိုဒါသူတို့တွေစိတ်မြင်နေပြီးထိုင်ပြီးတော့တက်တောင့်တက်တာနဲ့ဘုံနဲ့ပဲကျဲနေတော့တာပေါ့နော်အဲ့ဒါတွေကအရန်ကိုအားရစရာကောင်းတယ်နောက်တစ်ခုကတော့ဒါရက်ရှိတိုက်ပွဲဝင်နေရတဲ့ဒါသူတို့ရဲ့လူတွေအတွက်လုံးဝမစင်စားပေးဘူး
ဒီအထက်လူကြီးဆိုတဲ့လူတွေကဘာမှမလုပ်ပေးဘူးပေါ့နော်အဲလက်နက်ခဲယံမဖြည့်တင်းပေးနိုင်ဘူးစစ်ကူမလွတ်နိုင်ဘူးပြစ်ကူမပေးနိုင်တော့ဘူးဒါအဲ့ဒါတော့ဒါအောက်ကအဖွဲ့တွေကိုလှုပ်ပေးဖို့နေနေတတာပေါ့နော်အဲသူတို့ကိုယ်တိုင်ဒုက္ခရောက်နေကြလို့လည်းဖြစ်တယ်ဗျအဲဒါအရင်အရေးကြီးတဲ့အချက်ဖြစ်တယ်အဲသူတို့ကိုယ်တိုင်ပူလာပြီဆိုတဲ့အချိန်မှာလောက်ကအဖွဲ့တွေဘလောက်ပူဘူးသူတို့စိတ်ဝင်စားတော့ဘူးရှင်းမြအင်အားတွေအကုန်လုံးသူတို့ဘေးနားမှာပဲစုထားပြီးတော့အဲသူတို့တက်ပွဲကာဝယ်ခိုင်းမှုစ조사နေတော့တယ်အဲဒါကြောင့်လောက်ကအဖွဲ့တွေအနေနဲ့ဘလောက်ပဲကူညီဖို့ပြောသူတို့ကိုလှုပ်ပေးမှာမဟုတ်ဗျအဲသူတို့ပြောတဲ့အထက်မှာတခုတော့မှန်တယ်တခုဆိုရင်ကိုအားကိုကိုရမှာပဲပေါ့နော်အဲ့ဒါတော့အမှန်ပဲဗျအဲကိုအသက်ရှင်ဖို့အဲကိုတိုင်းပဲ조사ရမှာလက်ရှိအခြေအနေရတော့ဒါအသက်ရှင်ဖို့조사ခြင်းနဲ့ဆိုရင်လက်နှချအညံ့ခံအလင်းဝင်ဒါပဲရှိတယ်ပေါ့နော်အမဟုတ်လို့ကတော့ဒါသူတို့ဘဝတွေအဆုံးသတ်လာမှာမဟုတ်ဘူးအဲတော်လိုင်းတက်ဖွဲ့တွေကတော့အဆုံးထိလုံမှာဟိုပါပေါ့ဒီကိုမာဝီပြောသလိုပဲပေါ့နော်ပြန်ပြီးတော့ခံပြစ်တယ်ဆိုရင်လုံးဝအရှင်မလိုချင်ဘူးပေါ့နော်ဒါအမှန်ပဲဗျဒါကျွန်တော်ကတော့ဒီအတန်ဖန်ကိုနားထောင်ပြီးတော့ရန်ကိုကြည်နှက်တယ်တော်လံပြည်သူတွေလည်းကျွန်တော်တို့ခံစားမိမယ်လို့ပဲထင်ပါတယ်မိုက်ဟုတ်ကဲ့ဒါကိုထက်မြတ်ပြောသလိုပဲဒါလက်ရှိအခြေအနေရပေါ့နော်ဒီအသက်ရှင်ဖို့အတွက်ကလက်နှချအညံ့ခံအလင်းဝင်ဖို့ဒါနီလန်းမရှိတော့တယ်ပေါ့နော်ဒါကြောင့်လည်းဒါအခုနောက်ပိုင်းဆိုလို့ရှိရင်ဒါအလင်းဝင်တာတွေများလာတယ်လို့ထင်တယ်ပြီးခဲ့တဲ့ရက်ပိုင်းကလည်းလောက်ကင်မျိုးမှာဒီစစ်ကောင်စီတပ်ဖွဲ့ဝင်တွေအုပ်စုလိုက်လက်နှချအလင်းဝင်တာဒီတခွဲမှုအဆင့်ဒါချင်းမြင့်ငွေဖြစ်ပေါ့เนาะဟိုကြက်သိန်း30ရရတယ်ဆိုတော့ရုပ်တံဖိုင်လဲတွေးလိုက်တယ်ရှင်အဲဟုတ်ပါတယ်မခွန်ကြီးကိုအားကိုကိုတာကိုအတက်ကိုရှာချံမွေးပြီးတော့ရွေးချယ်မှုမှန်ကန်လို့ဒါအဆင်ပြေသွားတဲ့အဖွဲ့ကြီးလဲရှိတယ်ပေါ့เนาะအဲမခွန်ကြီးပြောသလိုလောက်ကိုင်းမှာအချမ်းဘတ်စစ်တဲ့ရဲ့ဘတ်တော်သားအင်အား300လောက်တပြိုင်နဲ့လက်နက်ချအလင်းဝင်ခဲ့ကြတယ်လက်နက်တွေဆိုတာလုံးဝအပုံလိုက်ပဲเนาะဟိုတယောက်တက်လက်နဲ့ပဲတွက်ကြည့်အောင်ဒါတန်ဖိုးရဆိုရင်လုံးဝမနေမတော့ဘူးပေါ့เนาะအရှိမလေးဒါတင်ရင်လိုက်လက်နှချအလင်းဝင်တာတွေကအများကြီးရှိခဲ့သလိုအခုချိန်အထိလည်းဒါနေ့စဉ်နဲ့မျှလက်နှချအလင်းဝင်တဲ့ရေတွက်တွေကတနေ့တခြားများလာတော့မဲပေါ့နော်အဲရှမ်းမြောက်မှာဒါအကြမ်းဖက်စစ်တပ်ကတော်တော်လေးအခြေအနေဆိုးနေတာဗျအဲနောက်ဆုံးအနည်းဆက်ဆုံးအခြေအနေတွေသိရဖို့ပေါ့နော်ဒါရှမ်းမြောက်ကနေထွက်လာဖို့ကျွန်တော်ကူညီပေးလိုက်တဲ့အရာရှိတဦးကိုကျွန်တော်မေးကြည့်သေးရဗျအဲသူပြောတာတွေကြားမှကျွန်တော်လည်းတော်တော်လေးအံ့ဩရတယ်အဲ့အဖွဲ့ကြီးဆိုရင်ဒါသူနေရတဲ့စခန်းကိုမြောက်ပိုင်းအဖွဲ့တွေကနေ့စဉ်နဲ့မျှ drone နဲ့ပုံလာကျဲတယ်အဲ့လိုကျဲတာကလည်းဒါတစည်းနှစည်းမဟုတ်ဘူးပေါ့နော်ဟိုတစ်ခါလာရင်10စည်း15စည်းအပြုံလိုက်လာတာပေါ့နော်မနက်လာလိုက်နေ့လယ်လာလိုက်ညလာလိုက်နဲ့သူတို့တွေဘလို့မှနလန်မထူနိုင်ဘူးပေါ့နော်စခန်းတစ်ခုလုံးမှာရှိတဲ့ပြစ်ကျင်းတွေလူနေတဲတွေဒါအဆောက်အဦတွေနဲ့ဒါစက်သိမ်းမြောင်းနေဆိုတာအကုန်လုံးစုပ်ပြတ်တက်ကုန်တာပေါ့နော်အဲ့နောက်ဆုံးဘလောက်တောင်အခြေအနေဆိုးလဲဆိုရင်ဒါစစ်သားကစစ်စခန်းဆောက်ပြီးတော့စခန်းထဲမှာညမအိပ်ရဲလို့စကမ်းအပြင်ထွက်ပြီးတော့ဒါလွတ်ရလွတ်ကြောင်းနေရာတွေမှာသွားအိပ်ကြတယ်။မနဲ့မိုးလင်းမှစကမ်းကိုပြန်လာရတဲ့အထိဒါသူတို့တွေဖြစ်ကုန်ကြတယ်ပေါ့နော်။အဲအဲ့လောက်ထိအချိန်နေဆိုးလာတဲ့အခါဒါစကမ်းကနေဆုတ်ခွာခွင့်ပေးဖို့သူတို့ရဲ့တရင်မှုကိုသူကတောင်းဆိုတယ်ပေါ့နော်။အဲတရင်မှုကလုံးဝဆုတ်ခွာခွင့်မပေးဘူး။ဒါပေမဲ့ပေါ့နော်နောက်နေ့ကျတော့အဲ့တရင်မှုကစောစောကဘူကြီးနဲ့အဖွဲ့တော်မှအတိမပေးတော့ဘဲနဲ့သူနဲ့သူ့တပ်ဖွဲ့တွေကအရင်ဆုံးထွက်ပြေးသွားရောပေါ့နော်။အဲ့ဘူကြီးနဲ့အဖွဲ့ဆိုဒါတစ်ပေါင်း9ယောက်10ယောက်ပေါ့နော်။အဲဒီတရင်မှုစီကတပ်သားတစ်ယောက်ကလာပြီးအတိပေးမှနောက်ကနေအမြန်လိုက်ကြရတာပေါ့နော်။ဒါရုပ်မာတာပေါ့ဗျာ။ဟိုလက်အောက်ကိုလုံးဝထဲမတွက်ဘဲနဲ့ကို့အတွက်ကိုစဉ်းစားတဲ့ခေါင်းဆောင်ပေါ့ဗျာ။ဒါပေမဲ့လည်းဒါသူလည်းဝက်ပြန်လေတယ်လို့ပြောရမယ်ဗျာ။သူ့အထက်ကဒါ viewer မှုကလည်းသူလုံးစလို့သူ့ကိုပြစ်ထားခဲ့တာကိုကြုံခဲ့ရတယ်ပေါ့နော်။အဲ့ပြီးတော့အဲ့ဘူကြီးကဒါစိတ်နာသွားတာလည်းပါတယ်အဲသူဆုတ်လာပြီးတဲ့အချိန်မှာဒါ129တက်ကပေါ့နော်ပိုင်ကုန်းတစ်ခုပေါ်မှာသူနဲ့သူ့ဖွဲ့ကိုနေခိုင်းတယ်အဲ့ဂုံးပေါ်မှာတင်ထားပေမဲ့ပေါ့နော်သူတို့အတွက်လုံးဝစားဖို့တောက်ဖို့ရိတ်ခံလုံးဝမပေးဘူးပေါ့နော်ရက်တွေကြာလာတဲ့အခါဒါဘလို့မှမနေနိုင်တော့လို့ဒါအဲ့တက်ကအရာရှိတွေအိမ်တွေအဆောင်တွေကနေတွားဖောက်ပြီးတော့စားစရာတွေရှာရတဲ့အထိအချိန်ကြီးဆိုးခဲ့တယ်ဗျအဲတက်မှလည်းဘသူမှတော့မရှိတော့ဘူးပေါ့နော်ဟိုတက်မိသားစုတွေဒါကလေးတွေမိန်းမတွေအာဒီလိုအဖွဲ့တွေဆိုရင်သူကနီးစက်ရဖုန်းကြီးချောင်းတွေရွာတွေထဲမှာပို့ထားရအထိဖြစ်သွားတယ်အဲအဲ့ဒါလည်းတော်တော်ဆိုးတယ်လို့ပြောရမှာပေါ့နော်တကယ်ဆိုရင်ဒီဖုန်းကြီးချောင်းတွေစာတင်ချောင်းတွေနဲ့ကြေးရွာတွေကိုသူတို့ပဲဒုက္ခပေးခဲ့ကြတာအဲသူတို့တွေအသက်ဘေးနဲ့ကြုံရတော့ကြတော့ဒီဒေသခံတွေကိုပဲပြန်ပြီးတော့မိခိုကြရတယ်စိတ်နာကြကြီးပေါ့နော်အဲအဲ့တက်တွေကိုလည်းဒါမြောက်ပိုင်းအဖွဲ့တွေကနေ့စဉ်တိုက်တာတွေလုပ်တယ်အဲ့ဘူကြီးကလည်းဘလောက်တောင်စိတ်နာလဲဆိုရင်ဒါသူမျက်စိအောက်မှာပေါ့နော်အဲ့တက်ကြီးအတိုက်ခံရလို့ဖွဲ့စည်းပုံနဲ့ပြက်ဟိုပြေးဒီပြေးဖြစ်နေတာတော့မှသူကတစက်မှဝင်မကူတော့ဘူးပေါ့နော်အဲပြီးတော့ဒါတမမူဘီဝါမူတွေအဆင့်ထိလုံးဝခြေဦးတက်ရပြေးနေရတဲ့အပြင်ထွက်ပြေးလဲမလွတ်တော့တဲ့အခြေအနေအထိကိုသူတို့တွေကြုံနေရတာပေါ့နော်ဟုတ်ကဲ့ဒီကိုထက်မြတ်ပြောတာနားထောင်ရတော့ဒီ online နဲ့သတင်းမီဒီယာတွေမှာတက်နေတဲ့သတင်းတွေထက်တောင်ဒါအာနာသိန်းစစ်တပ်ရဲ့အခြေအနေကတော်တော်လေးဖြိုဖျက်ဖြစ်နေတာပဲရှင်ဟုတ်တယ်မကွာညွေဒါနောက်ထပ်လည်းရှိသေးရပါတော့ဒါနန်ခမ်းကစကန်တစ်ခုဖြစ်စဉ်ပေါ့နော်အဲ့ဖြစ်စဉ်လည်းရှိတယ်ဒါစစ်တပ်ဘက်ကဒါအခုဒီလွှတ်လိုက်တဲ့အထူးကွန်မန်ဒိုတပ်ဖွဲ့ဆိုပြီးတော့ဒါရဲရင်၃စီးနဲ့လာချပြေးတယ်ပေါ့နော်အဲကျိုးတွေပါရင်လည်းတွေ့ဆင်းနေတဲ့အချိန်ပေါ့ဗျာအဲ့အချိန်မှာဒါမာမေးဖွဲ့တွေကဝိုင်းပစ်ကြလို့တဝက်လောက်ကလေထဲမှာနေထေကြတယ်ပေါ့နော်နောက်ပိုင်းအဲ့ဒီစကန်းကိုတင်းပြီးတဲ့အချိန်တုံမန်းအရာရှိဘုံမှု2ယောက်ပဲကျန်တယ်
အဲ့အဲ့ရရှိတဲ့ပြောပြချက်ရပါတော့။ဒါရဲရင်နဲ့ဆင်းတဲ့အချိန်ဝိုင်းပစ်ခံရလို့တည်တဲ့သူတို့ရဲ့စစ်သားတွေကိုပေါ့နော်။အဲ့ဒါလုံးဝပြန်ခေါ်မသွားဘဲနဲ့အောက်ကိုပြန်ကန်ချတာပေါ့နော်။အဲ့လိုကန်ချခဲ့ဖို့ကိုဒါဗျူဟာမှုကိုယ်တိုင်ကအမိန်ပေးတာဆိုပြီးတော့သိရတယ်။ဒါကိုကြည့်မယ်ဆိုရင်လည်းသူတို့စစ်ကောင်းဆောင်တွေရဲ့လက်အောက်ပေါ်သဘောထားကိုရှင်းရှင်းလင်းလင်းကြီးကိုတွေ့မြင်ရတယ်ဗျ။တကယ်ဆိုရင်တည်သွားတဲ့အဖွဲ့တွေကသူတို့ခိုင်းလို့သူတို့အမိန်ပေးလို့ဒါအခုလိုအသက်တည်ဆုံးနေသည့်ဒါသူတို့တွေလုတ်သွားကြရတာဖြစ်တယ်။ဒီလောက်အသက်ပေးပြီးလုတ်ပေးခဲ့တာတောင်မှပဲဒါအသက်တည်ဆုံးတဲ့အခါအလောင်းတွေကိုပြန်ယူပြီးတော့ကောင်းကောင်းမွန်မွန်မြုပ်နှံတကြိုရမယ့်အစားပြီးဆိုလဲဆွံ့မြေ့ခြင်းကိုခံရတယ်။အဲကြံနေတဲ့သူတို့ရဲ့မိသားစုတွေအတွက်လဲပေါ့နော်။ဒါကိုယ့်ယောက်ျားအလောင်းမပါဘဲနဲ့ယူနီဖောင်းနဲ့ကြည့်ပဲအမျှဝေနေရတဲ့အဖြစ်ကိုသူတို့တွေကြုံနေရတယ်။အဲကျွန်တော်တို့တွေလည်းဒါလက်နှချဖို့အလင်းဝင်ကြဖို့ကိုအမြဲတမ်းပြောနေဆိုနေကြတယ်ဆိုပေမဲ့ပေါ့နော်ဒါညံနေတဲ့အတုံးချခံပွားတွေကတော့အခုလိုပဲအဆုံးသက်တွေလှအောင်မှမဟုတ်ဘူးပေါ့နော်ဒါကြောင့်သေချာစဉ်းစားကြစေခြင်းနဲ့ပြီးရင်ကိုယ်နဲ့ကိုယ့်မိသားစုဘဝကောင်းမွန်စွာရှင်သန်နေထိုင်သွားဖို့အဲဆုံးဖြတ်ချက်တွေမမှားဖို့အရေးကြီးတယ်ဆိုတာလေးပြောချင်ပါတယ်ဟုတ်ကဲ့အာဒီတစ်ပတ်မှာကိုထက်မြတ်ကဒီအာတက်ဆရာအကြောင်းတွေကြီးပဲရွေးထားတယ်ဆိုလို့ဒီနေပြည်တော်နဲ့တနာရီလောက်သာဝေးတဲ့လမ်းပိုင်းထိ PDF တွေရောက်လာတဲ့အကြောင်းလည်းပြောရမယ်ထင်တယ်ဟုတ်ပါမကွန်ကြီးပြောရမှာပေါ့နော်။ဒါရန်ကုန်နေပြီးတော့မန်းလေးလမ်းဟောင်းပေါ်မှာရှိတဲ့တာကရဆိုတဲ့မြို့ပေါ့နော်။အဲအဲ့မြို့နားမှာတော်လိုင်းတပ်ဖွဲ့တွေကလမ်းပေါ်ထိတက်ပြီးတော့စစ်တပ်နဲ့ပတ်သက်တဲ့ပစ္စည်းတွေထုတ်ကုန်နေတဲ့ဒါစစ်သားတွေပုံဖြတ်သွားလာခြင်းရှိမရှိအစားအစာတွေကိုလုံးဝစစ်ဆေးနေတာမျိုးတွေ့လိုက်ရတယ်။အဲပြည်သူတွေကိုလည်းသူတို့တွေလုံးဝကောင်းမွန်ဆက်ဆံတာတွေ့ရတယ်။အဲ့ဒါလည်းတော်တော်မိုက်တယ်ပေါ့နော်။ဘာလို့လဲဆိုတော့အဲ့လမ်းကြောင်းတစ်လျှောက်မှာနေပြီးတော့တိုင်းရန်တက်မှလို့ခေါ်တဲ့ဒါအမှတ်6စစ်စီရင်ကိုကဲမှုဌာနချုပ်လောက်ခံတက်တယ်အများကြီးရှိရဗျ။ကျွန်တော်ဆိုရင်အဲ့တာကရနဲ့ကက်ရဲဆွာမှာရှိတဲ့အမှတ်19ချင်းမြတိုင်းမှာနေခဲ့ရတာပေါ့နော်။အဲတာကရကနေရန်ကုန်ဘက်သွားမယ်ဆိုရင်ဒါကေတုမဏီဒါကေတုမဏီမှာပေါ့နော်။တောင်ပိုင်းတိုင်းစစ်ဌာနချုပ်ဆိုပြီးရှိတယ်။အဲဆွာရီတာရှိကေတုမနီပေါ့နော်အဲနိုင်ဝတ်တတာလောက်ဆိုရောက်ပြီဗျအဲအဲ့လိုပဲဒီဘက်ကိုဆက်လာမယ်ဆိုရင်ဒါနေပြီတော့ပေါ့နော်ဂျားထဲမှာဆိုရင်တာကရပြီးရင်မြို့လာရင်နီလေဝေပြီးရတယ်နေပြီတော့ရောက်ပြီပေါ့နော်နေပြီတော့မတိုင်ခင်မှာကိုပဲဒါအမှတ်6စစ်စီကိုကဲမှုတက်မှဌာနချုပ်ကြီးကဂျားထဲမှာရှိသေးတယ်ပေါ့နော်ခရီးအကွာဝေးဆိုရင်လည်းဒါ55မိနစ်လောက်ပဲရှိတယ်ဗျအဲလမ်းတစ်လျှောက်လုံးမှာလည်းဒါတက်တယ်အများကြီးရှိနေတဲ့ဂျားကနေအခုလိုလှုပ်ဆောင်သွားတာကိုကြည့်ရင်အဖွဲ့တွေကဘယ်လောက်ထိစီးမိနေပြီလဲဆိုတာကိုသိသားစေတယ်အဲစာက6ကဒါခေါင်းဆောင်ကြီးကတော့ဗောနော်အခုချိန်လောက်ဆိုရင်လုံးဝအထူထောင်ခံနေရတော့ပြီသူတို့နေမြေထဲမှာတပ်ဖွဲ့တွေကဒီလိုလှုပ်သွားတာဆိုတော့ဗောနော်အဲပြီးရင်နိုင်ပိုင်းလောက်ရှိတဲ့ခရီးအကွာဝေးတော်မှာဒါဘယ်တက်ကူမှသူတို့မလွတ်နိုင်ဘူးအဲလမ်းသွားလမ်းလာပြည်သူတွေကလည်းဒါပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကိုထောက်ခံတဲ့အတွက်စစ်တပ်ကိုသတင်းမပေးတာလည်းဖြစ်နိုင်တယ်ဗောနော်အဲဘယ်လိုပဲဖြစ်ဖြစ်ဒီရုတ်တံဖိုင်ကလည်းဒါအကြမ်းဖက်စစ်တပ်ရဲ့ဒါမရှိတဲ့ဒါတိတ်ခါကိုဒါဆက်ခွာလိုက်တဲ့အားတက်စရာအချက်တစ်ခုလည်းဖြစ်ပါတယ်ဟုတ်ကဲ့နောက်တစ်ခုကတော့ဒီဖမ်းမိထားတဲ့လေရင်မှုခိုင်တန့်မှုပေါ့လေသူ့ရဲ့ထွက်ဆိုချက်တွေကိုဒါ IEC ကနေထုတ်ပြန်လာတယ်ကျမနဲ့ကိုထက်မြတ်တော့ဒါဒီအကြောင်းကအပတ်တိုင်းလဲဟိုပြောသလိုဖြစ်နေပါပြီဒါပေမဲ့ကိုထက်မြတ်မှာထပ်ပြီးပြောချင်းစရာတွေရှိအောင်မထင်နဲ့အဲရှိလာပါတော့အမကျွန်တော်ကခိုင်တန့်မှုပြောတိုင်းမှာကျွန်တော်တို့ကထပ်ထပ်ပြောနေအောင်ပါပဲပေါ့နော်ခိုင်တန့်မှုကိစ္စကဒါကျွန်တော်တို့အပတ်တိုင်းပြောဆိုနေသလိုဖြစ်နေတယ်အဲသူ့ရဲ့ထွက်ဆိုချက်ကိုဒါအပိုင်း3ပိုင်းနဲ့ထုတ်ပြန်လာတယ်ပေါ့နော်အဲထွက်ဆိုချက်ကိုနားထောင်ပြီးဒါတော်လန်ပြည်သူတွေကတော့တေချာပေါက်ဒေါသဖြစ်နေကြအောင်ပါပဲသူလုပ်ခဲ့တဲ့လုပ်ရက်တွေကြောင့်မလို့သူဘလို့ပဲဖြည်းဖြည်းပြောပြောတော်လန်ပြည်သူကတော့လုံးဝသဘောကျမှာမဟုတ်ဘူးပေါ့နော်ဒါကလည်းပြည်သူရဲ့အမုန်းမှာလုံးဝဖြည့်ဆည်းမရှိဘူးဆိုသလိုပဲတော်လန်ရေးတပ်ဖွဲ့တွေကိုလည်းအကြံပေးချင်တာတွေတော့ရှိတယ်ပေါ့နော်အဲခိုင်တပ်မို့ကဒါလက်နက်ချပြီးအလင်းဝင်လာတာမဟုတ်တဲ့အတွက်အခုချိန်ထိဒါအကြံဖက်စစ်တပ်ရဲ့လူလို့ပဲသတ်မှတ်ရမှာပေါ့နော်အဲ့တော့ဒါစစ်တပ်ရဲ့လေကြောင်းတိုက်ခိုက်မှုလုပ်ရက်တွေကိုဇော်မဲလုံးတို့ဒါလိန်လေထုတ်တွေရှိလာတဲ့အခါတိုင်းမှာခိုင်တပ်မို့ကိုကျွန်တော်ဒီဘက်ကနေပြန်ပြီးတော့ဖြည့်ရှင်းခိုင်းတာမျိုးတွေနဲ့ကျွန်တော်ရုပ်တံတွေပြန်ပြီးဖြန့်နေတယ်ပေါ့နော်သူတို့လူချင်းချင်းဒါအရှိရဖုံးအနောက်ကဖို့ဆိုတဲ့သဘောမျိုးကျွန်တော်တို့တွေလောက်ရမယ်အဲဒါမှလည်းတော်လန်ပြည်သူတွေရောတော်လန်ရေးတပ်ဖွဲ့တွေရောအခြေအနေအမှန်တွေကိုသိရှိနိုင်မှာဖြစ်တယ်ဒါကကျွန်တော်တော်လန်ရေးအတွက်အရန်ကိုအရေးပါတဲ့အချက်ပေါ့နော်အဲပြီးတော့တော်လန်ရေးတပ်ဖွဲ့တွေအနေနဲ့လည်းအခုနောက်ပိုင်းစစ်တုံးပန်းတွေအများပြားဖမ်းဆီးရမိတာတွေရှိလာတဲ့အတွက်ပေါ့နော်စစ်ကြောရေးနဲ့ပတ်သက်တဲ့နီးနာတွေဒါနီးလန်းတွေကိုပုံမှန်လေ့လာပြီးတော့ထိထိရောက်အသုံးပြုနိုင်ဖို့လိုတယ်အဲအားလုံးကတော့ပေါ့နော်ဒါတွေနဲ့မစိမ်းမှုဆိုပေမဲ့ကိုလိုချင်တဲ့အမှန်တရားတွေထွက်ပေါ်လာဖို့မေးမြန်းစစ်ကြောတဲ့အခါမှာလိုလိုလားလားနဲ့အပြေပေးလာအောင်လှုပ်လို့ရနိုင်တယ်လှုပ်လို့ရတဲ့နည်းလမ်းတွေရှိတယ်ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်တို့တော်လန်ရေးဟာဒါအခုချိန်ထိအချိန်ဟုန်ကောင်းကောင်းနဲ့ဆက်လက်ချီတက်နေတော့မှာပဲအပြည်တွင်ပြည်ပကဒါပြည်သူတွေအနေနဲ့လည်း3နှစ်နီးပါးကြာမြင့်လာသည့်အထိကိုနိုင်ရဝင်တွေထမ်းပြီးတော့ပါဝင်နေကြတော့မှာဖြစ်ပါတယ်ဒီအတွက်လည်းကျေးဇူးတင်ရတယ်ပေါ့နော်အကြမ်းဖက်စစ်တပ်ကလည်းအစွမ်းကုန်မှတ်ရအောင်မှာဖြစ်တဲ့အတွက်ကျွန်တော်တို့တပ်ဖွဲ့တွေအနေနဲ့အောင်မြင်မှုတွေဇက်တိုက်ရနေတယ်ဆိုစေဦးတော့ပေါ့နော်။ရန်သူကိုလုံးဝအထင်သေးလို့မရဘူးဗျ။အဲဒါကြောင့်ကျွန်တော်တို့အားလုံးလက်တွဲညီညီကိုလုံးနိုင်တာမှန်သမျှကိုအောင်ပွဲရသည့်အထိစူးစမ်းလှုပ်ဆောင်သွားကြရအောင်လို့ပဲကျွန်တော်ကတော့ပြောချင်ပါတယ်ခင်ဗျာ
ခုတစ်ပတ်ရဲ့ပြည်သူစစ်တမ်းရင်နှင်းစကားအစီအစဉ်ကိုဒီမှာပဲရနာခွင့်ပြုပါနားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်နောက်တစ်ပတ်တနင်္ဂနွေမှာလည်းဘလို့စိတ်ဝင်စားဖွယ်အကြောင်းအရာတွေကိုနားဆင်ရမလဲဆိုတာစောင့်မျှော်ပေးကြပါအောင်ရှင်